Yes sir Rose အမောင်ကြောက်တဲ့ဘင်းအတွက်ရှယ်လေးတွေတီးထားတယ်အချစ်ရဲ့ဆက်ထုံးကင်းကင်းနဲ့စိတ်ချင်းငါတို့ချီရမယ်တိမ်တွေကိုမြစ်တွေထားတယ်ကောင်းငင်ဆိုင်ခင်းထဲမှာအမျိုးသမီးလေးတယောက်ဟာလှကျင်နိုင်ကိုလှနေပါတယ်ဗျာတောင်တွေကနီးလေးမြင်လေးပဲလွယ်လွယ်နဲ့အဆင်မတင်ပါနဲ့ဂုဏနာတုံညမို့လို့အချစ်ရဲ့အပြစ်မမြင်ပါနဲ့အတန်ကိုဟစ်လို့လွမ်းနေတာပြေးနိုင်မယ်ဆိုရင်လေဒီခေါင်းတွေတော့ကျွန်တော်အော်လေးတကောင်သာဖြစ်ချင်ပါရဲ့သူကြောင့်အိမ်မက်တွေညနဲ့ဆန့်ဖို့ကျွန်တော်မလုပ်နိုင်ဘူးဗျချစ်ကြီးကဖြစ်ပြီးရင်ပြန်မစုံနိုင်ဘူးဗျဒီစီပန်းလေးကတတိယလွန်လုံးလို့လွမ်းနေရရှာတယ်ကိုယ်လေးကိုစားပြီးသူများသားသမီးကိုလွမ်းနေရပါတယ်အောင်မဲချိန်တိုင်းမှာလင်းပေးနိုင်ဖို့ဖျောင်းနိုင်တဲ့ချောင်းလုံးမျိုးလောင်ကျွမ်းမဲ့သူပါရဲ့ကွယ်များဖြေနိုင်ဖို့မင်းငါကိုပေးခဲ့တော့အချစ်ခွဲမနေပါနဲ့တော့ရင်ငါဘာသာမဲ့တဲ့ကောင်းမင်းမပူဝဲရလာတာမင်းပင်လေးကိုညံ့တော့မတွေ့ရတဲ့ဒီရတာရာသီများသွားလားမင်းပါလိမြဲထိုင်ညစ်ချင်တာအာသီတာပါကွာသူကစားကျူးစားလေးဖြစ်ပြီးလောက်ကင်ကြည့်ရကြငါမပြီးရင်မင်းကိုပဲဖြစ်ဆုံးဆိုတာကိုသိလားမြဲရမတဲ့မတဲ့လို့လည်းမင်းမရှိဘူးအိယာထားမျက်စိဖွင့်နိုင်မင်းကိုရှာတာမင်းမသိဘူးမင်းကနေစီဘူးကိုကစူးညောင်းပါချစ်ရဲ့ဝင်သက်ထွက်တဲ့တိုင်းမှာမင်းကိုယူလာအောင်ချစ်တယ်လက်နဲ့ချရှုံးပေးလို့ဒူးထောက်ပါတယ်ပူလိုက်လိုက်ချစ်ပုတ်စားရဲမှာယူတယောက်လိုပါပဲတိုင်းမှာလင်းပေးနိုင်ဖို့ဖျောင်းနိုင်တဲ့ချောင်းလုံးမျိုးမျိုးစေ့ပဲအောင်ရမယ်ဘဝမှာရုန်းကန်ရတာခက်ခဲလို့ဘလောက်ပဲပင်ပန်းမစီချစ်ရဲ့မင်းပြုံးလိုက်လို့သွားလေးပေါ်လာတိုင်းရင်ထဲမှာပန်းနေပွင့်နေလာတာရှည်တွန်းနေတဲ့အိမ်မက်ငတ်သူကိုပြန်လို့စေးချင်တန်တန်းစေရှင်တန်ခြင်းပါတယ်ဘဝရဲ့နံရိုးလေးနဲ့ဒီကြလက်ထပ်ဖို့စိတ်ကူးရဲ့နာဂမှာလက်တွေ့ကြမင်းစိတ်တိုင်းကြပုံဖော်ထားတဲ့အင်္ဂလိပ်ရဲ့ဖတ်ပွေကြမိသားစုဆိုတဲ့တိုင်းမျိုးနဲ့ငါတို့ညောင်းတွေထွေးစွာဆွေကောက်ကောက်ပေါဖောင်းဖောင်းသမီးလေးမွေးပေးပါဒီစုပ်ပန်းထနာကရေးကြည့်ရဲ့မင်းတွေးခေါ်သမျှတွေမင်းလေးသိမှမသိတဲ့ဘဝမှာဒီနေပဲငါပြောရအောင်တိုင်းမှာလင်းပေးနိုင်ဖို့ဖျောင်းနိုင်တဲ့ချောင်းလုံးကျွန်တော်မြတ်တဲ့ coffee နဲ့ရှူရတဲ့ကြပါကျွန်တော်ခင်းလို့လောက်ကြတယ်ကျွန်တော်လုတ်ချက်ပြီးအလုပ်ဆိုကြအောင်ဆိုပါကျွန်တော်အခုတောင်းဆိုင်တစ်ဖက်နဲ့ပေါ့နော်ကျွန်တော် grateful ဆိုလို့ပါချင်အဲ့လိုပဲအဲ့ဒါကြည့်တယ်အဲ့လိုပဲတက်တာပါ sorry အဲ့လိုပဲတက်တာဘယ်လိုကောင်းနေကြပါလဲဘယ်လိုကောင်းမှကျွန်တော်တို့လည်းစတင်ပြီးတာဘယ်လိုလဲညီမကျွန်တော်ညီကောင်းတူပါ